Hello ကဲမနေ့လုံးကတည်းကနေပြီးတော့မှဟိုပါဒီဆိုလာရဲ့အကြောင်းကိုပြောပြမယ်ဆိုပြီးတော့မီးယာပြက်လိုက်လာလိုက်ပြက်လိုက်လာလိုက်ပြက်လိုက်လာလိုက်နဲ့မနေ့ကဆိုတော့ကျမတကယ်လို့ပြောတဲ့ဆိုရင်မီးအစင်မပြေနေကြတဲ့ခါကျတော့အားလုံးနားမထောင်ရမှာဆိုလို့ကျမဒီနေ့အဲရက်ကလေးကိုရွှေ့ပြီးတော့မှနော်ဒီနေ့ပြောပြမှာဖြစ်ပါတယ်အဲ့ဒါလေးကိုအဓိကပေါ့နော်ကျမကဘာဖြစ်လို့ဒီဆိုလာအကြောင်းကိုပေါ့နော်ပြောပြမှာလဲဆိုတော့ကျမတို့ဒီတော်တော်များများကလေအဲတော်တော်များများကနေပြီးတော့မှဟိုလှုပ်ချင်ကြတယ်ဒီဆိုလာနဲ့ပတ်သက်ပြီးတော့မှတိကျင်ကြတာပေါ့နော်တိကျင်ကြတဲ့ခါကျတော့ကျမကဒါလေးကိုပေါ့နော်ဆိုလာဘယ်လိုမျိုးဆိုလို့ရှိရင်ကောင်းတယ်ဘယ်လိုမျိုးဆိုရင်မကောင်းဘူးဆိုတဲ့ဥစ္စာကိုကျမအိမ်မှာလုံးလုံးဆယ်ကျမတက်လိုက်တယ်တက်ပြီးတော့မှကျမစမ်းတက်လိုက်တယ်စမ်းတက်လိုက်တဲ့ချိန်မှာအခုဆိုလို့ရှိရင်အဲတပတ်လောက်ရှိပြီဆိုတဲ့ခါကျတော့အဲဒီဆိုလာဟာဘယ်လိုမျိုးသွားတယ်ဘယ်လိုမျိုးဖြစ်တယ်ဆိုတာကိုကျမနည်းနည်းနားလည်လာပြီဖြစ်တဲ့အတွက်ကျမရဲ့ချစ်တဲ့လူတွေကိုကျမကဝေမျှပေးမှာပေါ့နော်ဝေမျှပေးမှာအခုချိန်မှာကျမတို့ကမီးတွေကလည်းအရန်ပြက်တယ်ရာသီဥတုကလည်းအရန်ပူလာဖြစ်တဲ့အတွက်ဆိုလာတက်ချင်တဲ့လူတွေကပေါ့နော်ဘယ်လိုမျိုးအဲတက်လို့ရှိရင်တော့ဘယ် brand ကိုတက်ပြီးတော့မှဘယ်လိုလေးတွေတက်မယ်ဆိုရင်ကို့အတွက်အဲကုန်ကြမ်းငွေကဘယ်လိုရှိတယ်ဘယ်လိုသုံးလို့ရတယ်ဘယ်လောက် rating ရှိတယ်ဘာတွေကတော့စင်ကြင်ရမယ်ဆိုတဲ့ဥစ္စာလေးကိုကျမတိတလောက်တက်တော့ကျမအိမ်မှာကိုယ်တိုင်တက်လိုက်တာဖြစ်တဲ့အတွက်ကျမဝင်မြပေးမှဖြစ်တယ်ပေါ့နော်။ဒါကြောင့်မို့အဲကျမကမနေ့တုန်းကအမှန်ဆိုရင်တော့မနေ့ကပြောမလို့ဟာဘူး။အဲ့ဒါမီးကအဲ့လိုပြက်လိုက်ပြက်လိုက်ပြက်လိုက်ဖြစ်နေတာကြာကျမဒီနေ့မှပြောရခြင်းဖြစ်ပါတယ်နော်။လောလောဆယ်တော့ကျမဒီအင်ဂျီလေးကိုအရင်ကြွားပေးရစီရှင်။ဒါလဲဆိုတော့ဒီအင်ဂျီလေးကကျမကိုကျမကဟိုဘာနော်မိမဆန်တဲ့အင်ဂျီလေးကိုဝစ်ခဲတယ်ဝတ်ခဲတယ်ကျမကဘောင်းမီတို့အဲရှက်အင်းကြီးတို့တီရှပ်တို့ကိုကျမကြိုက်တယ်ကျမကိုယ်တိုင်ကလည်းအဲ့လိုမျိုးဝတ်တောင်ကိုကြိုက်တယ်ဒါပေမဲ့ကျမကိုအခုဘန်ကောက်ကနေပြီးတော့มาလာဆိုတော့မမိုးကနေပြီးတော့มาလေအာကျမအရင်တခါတုန်းက gas 8တွေရောင်းပေးတဲ့ညီမလေးကနေပြီးတော့มาလာဆိုတော့အမရေးတဲ့အမဝတ်ဖို့တဲ့လက်ဆောင်လေးတဲ့ပင့်တစ်စိတ်ပေါ့နော်ဒီအင်ဂျီလေးကိုဟိုပို့လိုက်တာလဲဆိုတော့အင်ဂျီလေးကတော့လှနေရောပါဒါပေမဲ့ဟိုဟာကျမကကြတော့ဘယ်လိုပြောမလဲမိမမဆန်တဲ့ခါကြတော့အရန်မိမမဆန်တဲ့ခါကြတော့ဒီလိုမျိုးတွေဝတ်လို့ရှိရင်ကျမကကိုအရန် confidence မရှိဘူးပေါ့နော်ဒါပေမဲ့အခုဒီအင်ဂျီလေးကိုဝတ်လိုက်တာကြာဟဲ့ငါဒီအင်ဂျီလေးဝတ်လိုက်တော့လဲခုတ်သားပဲဆိုပြီးတော့မှအဲ့ဒါနဲ့ပထမအဦးဆုံးနဲ့ကျမဒီအင်ဂျီလေးကိုကြွားပေးရစီနော်ကျမကနဲ့မတွေ့တာလဲကြာပြီကျမကလည်းဆိုင်ကလည်းဟိုမရောက်တာလဲကြာပြီပြီးတော့ခါကျအိမ်ကိစ္စရဲ့တားကိစ္စရဲ့အဖေမေကိစ္စတွေရဲ့လုံးပန်းနေတာနဲ့ကျမအမလို့နဲ့အဲချစ်တဲ့ customer တွေကျမရဲ့ချစ်တဲ့ fan တွေနဲ့ကျမစကားမပြောရတာတော်တော်လေးကိုကြာသွားပြီပေါ့နော်ဒါကြောင့်မို့ဒီနေ့ကတော့ဒီအဆိုလာနဲ့ပတ်သက်ပြီးတော့မှကျမပြောပြခြင်းလို့ဒီ like ကလေးကိုလွှင့်လိုက်တာပါเนาะ like လေးကိုလွှင့်လိုက်တာပါအဲ့တော့ဒီအင်ဂျီလေးကအာတကယ်လို့ဟိုကကြိုက်တယ်ဆိုလို့ရှိရင်အဲ့ဒီအမရှိမှမာလို့ရတယ် तू ကတသိန်းကြော်တဲ့ဒီအင်ဂျီလေးကတသိန်းကြော်ပါเนาะအဲ तू ကတော့ပွဲတက်ကလေးလဲဟိုကလုတ်တယ်တဲ့လပါလဲဆိုလို့ကျေးဇူးတင်ပါတယ်ကျမမိမဆန်တဲ့အင်ဂျီလေးတိတ်မကြိုက်တဲ့ခါကြာလေကဲအဲ့ဒါနဲ့အမတို့ကိုအဓိကကျမကအခုကျမအိမ်မှာတတ်ထားတဲ့ဆိုလာရဲ့တစိုက်ကိုပြောပြမယ်เนาะကျမကဒီမှာတိတိကျကျလေးကိုကျမအကုန်လုံးတေးချာလေးမှတ်ပြီးတော့မှဟိုလောက်တာတေးသေးချာချာပြောပြခြင်းလို့ပေါ့เนาะဘာဖြစ်လို့လဲဆိုတော့ဆိုလာတက်တဲ့အချိန်မှာကုန်ကြငွေနံပါတ်1အချက်ပေါ့เนาะကုန်ကြငွေကအာကျမတို့ကိုတက်ရင်တက်တလောက်အရန်များတယ်ပေါ့เนาะကိုတက်ရင်တက်တလောက်များတဲ့ခါကျတော့ကျမကကျမရဲ့အိမ်မှာအာကျမစတက်မဲ့အချိန်မှာကျမဆွေးနွေးတာဘယ်လိုဆွေးနွေးတာလဲဆိုတဲ့ခါကျတော့တကယ်လို့ပေါ့နော်အမားတို့ကပေါ့နော်အဲဒီဆိုလာတက်မယ်လို့ဆုံးဖြတ်လို့ရှိရင်ဆိုလာတက်ပေးမယ်လူနဲ့အရင်ဦးဆုံးလေ3-4ခါလောက်မီတင်လုပ်ပါ3-4ခါလောက်ဆွေးနွေးပါဟာအခုတက်မယ်ဆိုပြီးတော့မှဒါဆိုပြီးတော့မတက်လိုက်ပါနဲ့ဆွေးနွေးပါနံပါတ်1အချက်ပေါ့နော်ကိုကအာဘာကိုဟိုဟာလှုပ်ချင်တာလဲပေါ့ဘာကိုအဲကျမတို့ဘလောက်တုံးကျင်တာလဲပေါ့အိမ်မှာဘာတွေတုံးကျင်တာလဲပေါ့ဥပမာအဲကွန်းတုံးကျင်တာလားမီးတုံးကျင်တာလားထမင်းချက်ကျင်တာလားရေတင်ကျင်တာလားဘာလုပ်ကျင်တာလဲပေါ့အဲ့တော့ကိုယ့်ရဲ့အဲလှုပ်ဆောင်မဲ့ဟာကိုကိုကအရင်ဦးဆုံးနံပါတ်1အချက်ကိုစဉ်းစားရမယ်ပေါ့နော်နောက်တစ်ချက်ကကြတော့ဘာလဲဆိုတော့အာကျမတို့ဒီအာကျမလေး comment တွေကိုနည်းနည်းမဖတ်တော့ဘူးနော် comment တွေမဖတ်တော့ဘူးဆိုတော့ကျမပြောနေတဲ့ဟာအာယုံဟိုဖြစ်သွားမှာဆိုတော့ကျမ comment တွေကိုမဖတ်ဘဲနဲ့အဲကျမပြောပြတဲ့အချိန်မှာအမတို့သိကျင်တာရှိလို့ရှိရင်မေးအဲအဲ့ဒီဟာနဲ့ပတ်သက်လို့ရှိရင်ကျမအာပြောဟိုပြောပြသွားပေးမယ်ပေါ့နော်
အဲ့တော့ဘာလဲဆိုတော့ကျမကတော့ဒီဆိုလာကိုကျမအိမ်မှာတက်မယ်လို့ဆုံးဖြတ်လိုက်တဲ့အချိန်မှာကျမကဒီဆိုလာတက်တဲ့မောင်လေးနဲ့ပေါ့နော်ကျမကိုတက်ပေးတဲ့အဟိုဟာဒီမောင်လေးကကျတော့ကိုဖြိုးပေါ့နော်သူ့နာမည်ကတော့ကိုဖြိုးပေါ့ဆိုလာတက်တဲ့နေရာမှာလုံးဝဆရာကြီးပဲလုံးဝဆရာကြီးကျမကိုယ်တိုင်ကလည်းကျမကသူများကနေပြီးတော့မှကျမကို recommend ပေးလို့အဲ့ဒီဒီကောင်လေးနဲ့ကျမကဆွေးနွေးလိုက်တာပေါ့နော်ဆွေးနွေးလိုက်တာအဓိကဆွေးနွေး तू ကအဓိကပါလဲဆိုတော့ဒီကောင်လေးကလုပ်ငန်းမှာကျွမ်းကျင်တယ်သူ့ရဲ့လုပ်ငန်းကို तू ကျွမ်းကျင်တယ်စိတ်ပါဝင်စားမှုရှိတယ်နောက်စေတနာထားတယ်စေတနာထားတယ်အဲ့ဒီအချက်၃ချက်ကိုအရင်ခံပြီးတော့မှသူ့ရဲ့ဝါသနာနဲ့သူ့ရဲ့အလုပ်နဲ့ထပ်တူကြပြီးတော့မှ तू ကအလုပ်လုပ်နေတဲ့လူဖြစ်တဲ့အတွက်ကျမကနံပါတ်၁အချက်သူ့ကိုရွေးချယ်လိုက်တယ်ပေါ့နော်အဲနောက်ပိုင်းကြလို့ရှိရင်ကျမအပိုင်းလိုက်အပိုင်းလိုက်အပိုင်းလိုက်နော်ရေခဲတစ်တာနဲ့သိန်းခွဲနဲ့မဝယ်လိုက်ရဘူးတဲ့အမလေးကျမရဲ့ရေခဲတစ်တာတွေကအလကားပေးလိုက်တယ်လို့ရောင်းပေးလိုက်တာကျမရောင်းပေးလိုက်တဲ့ဟစ်တာချီကို၈သိန်းနဲ့၈သိန်းခွဲနဲ့ရောင်းပေးလိုက်တဲ့ဟာအခုအပြင်မှာသွားမင်းကြီး၂၀နဲ့တသိန်းရှိရင်အဲ့ဒါကျမတမင်တက်တက်အဲ့အမကလည်းထမင်းဆိုင်ရောင်းနေတယ်မတတ်နိုင်ဘူးအဲ့လိုလေးတွေရေခဲပုံးနဲ့ထည့်ပေးလဲဆိုတော့အော်ကျွန်တော်လည်းနားထောင်နေပါတယ်တဲ့အဲ့ဒီမှာကျမကိုဆိုလာတက်ပေးတဲ့ကောင်လေးကဒီမှာကိုဖြိုးဆိုတဲ့အကောင်လေးဒီမှာကျမသူ့ကိုပင်ထောက်ထားပေးမယ်တကယ်လို့ပေါ့နော်ကျမရဲ့ like ကိုပြီးသွားတဲ့အချိန်မှာကျမသူ့ကိုပင်ထောက်ထားပေးမယ်နော်ကျမရဲ့ like ကိုပြီးသွားတဲ့အချိန်မှာအဲ့ဒီကိုဖြိုးရှိမှာသွားမေးလို့ရတယ်ဘာဖြစ်လို့လဲဆိုတော့ဘာလို့မေးလို့ရလဲဆိုတော့ခုနကျမပြောပြီး तू ကလေမတက်ခင်မှာပေါ့နော်ဒီဆိုလာနဲ့ပတ်သက်တဲ့ knowledge ကို customer တို့ချရှင်းပြလဲနံပါတ်1အချက်ပေါ့နော်နောက်တစ်ချက်ကကြတော့ဗာလဲဆိုတော့ဘယ်ဥစ္စာကတက်လို့ရှိရင်ကိုယ့်အိမ်မှာသုံးဆွဲမဲ့ဟာဘလောက်သုံးဆွဲလို့ရှိရင်ဘလို့ဖြစ်တယ်ဆိုတော့ cost ကို तू ကအတက်နိုင်ဆုံးပစ္စည်းရောငွေရောအကုန်လုံးချိန်ဆပြီးတော့မှတွက်ပေးတယ်အဲ့ဒီအတွက်ကျမတို့ကဆွေးနွေးရတဲ့အချိန်မှာတော့အချိန်ပေးရတယ်စိတ်လောလို့တော့မဖြစ်ဘူးပေါ့နော်စိတ်လောလို့မဖြစ်ဘူးအဲ့ဒီတော့တက်ပေးတယ် तू ကမြန်မာတတိလုံးတွက်တက်တာလုံးဝလက်မလဲဘူးဘိုကင်ကိုယူထားရတယ်အဲ့လိုမျိုးတိပေါ့နော်အဲ့ဒီတော့ तू ကျမကိုတက်ပေးတဲ့အချိန်မှာဘာလဲဆိုတော့तू ကျမနဲ့3ခါလောက်3ခါလောက်ကျမနဲ့ဆွေးနွေးတယ်နော်3ခါလောက်ဆွေးနွေးတယ်ဆွေးနွေးတဲ့ခါကျတော့အဲ့မှာဘလိုမျိုးဖြစ်လဲဆိုတဲ့ခါကျတော့မျက်မှန်တက်ထားလိုက်မယ်နည်းနည်းမျက်လုံးညောင်းလို့အဲ့မှာကျမကိုပထမဆုံးဆွေးနွေးတဲ့အချိန်မှာအမဘာတွေလုပ်ချင်တာလဲပေါ့အဲ့ဒါနဲ့ကျမကပြောတယ်ကျမကတော့အမကအမအိမ်မှာအဖေရဲ့အမေရဲ့ကျမရဲ့သားရဲ့သမီးရဲ့အဲ့ဒီအခန်းရှိတယ်နောက်အိမ်အောက်မှာအိမ်အကူထားတဲ့အခန်းရဲ့6ခန်းပေါ့နော်အဲ့ဒီ6ခန်းကိုမဖြစ်မနေကျမကအဲကုန်းကို24 hour ရချင်တယ်အဲကျမရဲ့ဥစ္စာဘာဖြစ်လို့ဆိုတော့24 hour ရချင်တယ်အဲ့ဒါမှဒါလင်းကျမတို့ကဘောနော်ယာတိဥဒုပူလာတဲ့ခါမှာအဖေနဲ့အမေကတော့ကျမရေးအရာပေါ့နော်အရန်ကိုဘယ်လိုပြောမလဲအရန်ကိုအရေးကြီးတာဖြစ်တဲ့အတွက်ကျမဒီဆိုတာကိုစွန့်စွန့်စားစားကျမတတ်တယ်ဘာဖြစ်လို့တတ်တာလဲဆိုတဲ့ခါကျတော့ကျမအိမ်ရဲ့လိုအပ်ချက်မှာကျမရွေးချယ်လိုက်တဲ့အချိန်မှာအဓိကနဲ့တာဝန်ညောင်းကိုကျမခွဲခြားလိုက်တယ်ကျမရဲ့အိမ်မှာအပေါ်ယံပကာသနပစ္စည်းတွေကိုထားမဲ့အစားကျမအိမ်ကို24 hour ကျမရဲ့အဖေမိတက်တောင်တက်တာနဲ့အေးအေးလူလူနေနိုင်ဖို့ကနံပါတ်1အရေးကြီးတယ်ဆိုတာကိုကျမကရွေးချယ်လိုက်တဲ့အချိန်မှာကျမရဲ့တခြားသောပကာတနာပြုတ်လုံးမဲ့အရာတွေအကုန်လုံးကိုကျမကဖြုတ်ချပြီးတော့မှကျမဆူလာတက်လိုက်တယ်ဒါကိုကျမပြောပြချင်တာပေါ့နော်အဲ့တော့အိမ်ဆောက်တဲ့အချိန်မှာဒီအိမ်ဆောက်တဲ့ကိစ္စတွေကိုတော့ကျမတပိုင်းချင်းတပိုင်းချင်းသူ့အပိုင်းနဲ့သူကျမပြောပြသွားမယ်ကောင်းချင်းဆိုးချင်းဒီပေါ့နော်ဆောက်လုပ်တဲ့လူတွေပြုတ်လုပေးတဲ့သူ့အပိုင်းနဲ့သူမှာတချို့ကလည်းစေတနာရှိတယ်တချို့ကလည်းစေတနာမရှိဘူးတချို့ကလည်းစီးပွားရေးရာလုပ်တယ်တချို့ကလည်းတာဝန်ယူမှုတာဝန်ခံမှုကအဲ့ဒီလိုမျိုးစကားပြောတာအချို့မပြေဘူးဒါတွေကအစပေါ့အများကြီးကျွန်မတစ်ဖြည်းဖြည်းနဲ့တော့ကျွန်မပြောပြသွားမှာပါနော်ကျွန်မပြောပြသွားတဲ့အဲမှာကောင်းတာလည်းပါမယ်ဆိုးတာလည်းပါမယ်ဒါကကျွန်မက review ပေးတာဖြစ်တဲ့အတွက်ကျွန်မမမှန်ကန်ကန် review ပေးမှာဒါပဲเนาะအဲ့တော့အခုဆိုလာကိစ္စကိုကျွန်မအရင်ပြောပြမယ်အဲ့တော့ကျွန်မဆွေးနွေးလိုက်တဲ့ချိန်မှာကျွန်မရဲ့အိမ်မှာရှိတဲ့အခန်း၅ခန်း၆ခန်းကိုကျွန်မက24 hour မီးရဲ့ဒီဟိုရရချင်တယ်ကျွန်မကအဲကွန်းရင်เนาะရချင်တယ်ရချင်တာဖြစ်တဲ့အတွက်မေးလိုက်တဲ့ခါကျတော့အမတကယ်လို့အမရဲ့အိမ်မှာအဲ့ဒီ၆ခန်းကိုအမ24 hour အဲကွန်းရချင်တယ် lighting ရောရချင်တယ်ဆိုရင်တော့အမအနည်းဆုံးဆိုလာကို28ချက်တက်ရမယ်ဆိုလာအပြားက28ချက်တက်ရမယ်ဘက်ထရီအားဖြစ်ပေါ့နော်ကျွန်မဒီမှာအကုန်လုံးတေချာလေးရေးထားတယ်သူကဘာလဲဆိုတော့ကျွန်မကဘောနော်ဒီဟိုကိုယ့်ရဲ့လိုအပ်တဲ့ဟာကိုဘက်ထရီကကြတော့300ပေါ့300ဆိုတော့ဘက်ထရီကနှလုံးပေါ့နော်လီပိုဘက်ထရီ၄လုံးရဲ့အဲ့ဒီဟိုဟာကိုဘာလဲဘာလဲကျွန်မတို့
inverter က၄လုံးနဲ့ battery က၄လုံးတက်ဆင်ရမယ်အဲ့ဒီဥစ္စာအမတက်ဆင်ရမယ်တက်ကိုတက်ရမယ်ပေါ့နော်သူအဲ့ဒါပြောတယ်အဲ့တော့အဲ့ဒီမှာအဲ့လိုတက်တဲ့အချိန်မှာအမကနံပါတ်၁အချက် brand ကိုရွေးရမယ် brand ကိုရွေးချယ်တဲ့နေရာမှာအမဘာလဲဆိုတော့အဓိကသည် तू ကဘာလဲဘလိုရှိရမလဲပေါ့နော်ကျွန်မမေးတဲ့ခါကျတော့အဲ့ဒီအတွက်ပေါ့နော်ကိုယ့်ရဲ့အိမ်မှာတက်တဲ့အချိန်မှာဒီ brand ကိုရွေးချယ်တဲ့အချိန်မှာဘာလဲဆိုတော့အဲ solar တက်လို့ရှိရင်သူ့ရဲ့ပြင်ဆင်တဲ့ပြင်ဆင်တဲ့ service ကောင်းကောင်းရှိတဲ့ brand မျိုးကိုသိချင်ရွေးချယ်ရမယ်เนาะအဲ service ကောင်းတဲ့ဟိုဟာကိုရွေးချယ်ရမယ်ပေါ့เนาะ solar တက်တဲ့လူတော်တော်များများသည်ငွေကုန်ပြီးတော့မှအကျိုးမရှိဘဲနဲ့ဖြစ်သွားတဲ့လူတွေအများများတယ်ကျမကိုယ်တိုင်ကျမကလိလာပြီးတော့မှကျမသိချာသုံးတက်ပြီးတော့မှကျမရွေးချယ်တာအဲ့တော့ဒီကိုဖြိုးတို့ရဲ့အဲနဲ့ကျမတက်လိုက်တဲ့အချိန်မှာကျမအဲ့လိုမျိုးဖြစ်မှာအရင်ကြောက်တော့သူ့ပြောပြတာပါနော်ပြောပြတော့ဗာလဲဆိုတော့အဲ့ဒီတော့ပေါ့နော်အဲသူကပြောပြတယ်အမားတဲ့ဒီဆိုလာကိုတက်တဲ့အချိန်မှာတဲ့ဒီမှာခဏလေးနော်ကျမပြောပြမယ်ဘာဖြစ်လို့လဲဆိုတော့သူ့ရဲ့ဟိုဟာလည်းရှိတယ်အဲကျမတို့ဒီ service ရှိတယ် service ရှိတယ်ပြီးတော့နောက်တစ်ခါကဗာလဲဆိုတော့ကျမတို့ဟို running အဖြစ်ကလည်း running အဖြစ်10နှစ်ရှိတယ် running အဖြစ်10နှစ်ရှိတယ်အဲ့တော့တခုခုဖြစ်ခဲ့တယ်ဆိုလို့ရှိရင်သူ့ရဲ့ဒီကုမ္ပဏီကဒီမှာရှိပြီးတော့မှ service ရှိတာဖြစ်တဲ့အတွက်ကျမတို့ကအလွယ်တကူပြုပြင်လို့ရတယ်။အဲ့ဒီအချက်ကိုအခြေခံပြီးတော့မှကျမကအာဒီ brand ကိုတတ်မယ်လို့ဆုံးဖြတ်တဲ့အချိန်မှာ तू ကရွေးချယ်ပေးတယ်။အမဒီ brand ကိုရွေးချယ်ပြီးတတ်မယ်ဆိုလို့ရှိရင်တော့အာဒီ Felicity ကိုတတ်ပါပေါ့နော်။အဲ့ Felicity City အဲ့ series light ကိုတတ်လိုက်ပါအကုန်လုံးပေါ့နော်။ battery ရော solar ပြားရောဒီ inverter ရောအဲ့ဒီဟာတွေအကုန်လုံးကိုအဲ့ Felicity brand ကိုပဲအမရွေးချယ်ပြီးတော့မှတတ်ပါဆိုပြီးတော့မှ तू ကဘယ်လောက်ထိတောင်မှစေတနာထားလဲဆိုတော့နေဒီကောင်လေးကအမအဲသူတို့ကဟိုထုံးစံအဖြစ်ပေါ့ဥပမာအိမ်ဆောက်တယ်ဆိုလို့ရှိရင်လည်း contract တွေသည်ထားပါတော့မီးသွားဝယ်တယ်မီးသွားဝယ်တယ်ဆိုလို့ရှိရင်မီးဆိုင်တွေကနေပြီးတော့သူတို့ကို percentage ပေးတာမျိုးရှိတယ်အဲထားပါတော့အဲမီးမဟုတ်ဘူးတခြားပစ္စည်းပေါ့နော်ဘေးလမ်းကြီးတော့အုတ်သေးဘာညာဝယ်တယ်ဆိုလို့ရှိရင်အဲ့ဒီကနေပြီးတော့မှသူတို့ကို percentage ပြန်ပေးတာရှိတယ်ဆိုင်တွေကနေပြီးတော့မှဒီ contract တွေကိုအဲ percentage ပြန်ပေးတာရှိတယ်အဲ့ဒီလိုပဲဒီ solar ကလည်း solar လုတ်တဲ့အဲဒီ company solar လာလုတ်ပေးတဲ့ service အဖွဲ့ကဒီ solar ကိုတွားဝယ်ပြီဆိုလို့ရှိရင်အဲ့ဒီကုမ္ပဏီကနေမှသူတို့ရဲ့အဥ္စာကိုရောင်းရဖို့အရေးသူတို့ကိုပြောတာဖြစ်တဲ့အတွက်သူတို့ကိုပြန်ပြီးတော့မှ percentage ပေးတယ်အဲ့ဒါကိုအဲ့ဒီကောင်လေးကနေပြီးတော့မှအမကျွန်တော်တို့ကိုပေးတဲ့ percentage ကိုလည်းကျွန်တော်မယူဘူးအမကိုကျွန်တော်အဲ့ဒီဆိုင်ကနေပြီးတော့မှလုတ်တဲ့ဈေးအတိုင်းကျွန်တော်လုတ်ပေးမယ်ဘာလဲဆိုတော့ तू ကဒီ तू ကသူများလိုမျိုးဟာဟိုဒါဒီဒီယာတွေရှောက်ပြီးတော့မှကြော်ညာတာမဟုတ်ဘူးလူတယောက်ချင်းစီရဲ့ recommend နဲ့ပဲသွားတာမကျမရဲ့မုတ်ခင်ကားလို့ပေါ့ကျမရဲ့မုတ်ခင်ကားဒီလူတယောက်လာစားလိုက်တယ်ဟာကောင်းတယ်မအီသိန်းမုတ်ခင်ကားကောင်းတယ်နောက်တစ်ယောက်ကိုပြန်ပြောပြတယ်ကောင်းတယ်မအီသိန်းဟာကောင်းတယ်အဲဒီလိုမျိုးပေါ့နော်အဲ့ဒီလိုမျိုးဟိုပြောပြပြီးတော့မှအဲ့ဒီလိုပြောပြီးတော့မှပဲတစ်ဆင့်တစ်ဆင့်ဟိုလက်ဆင့်ကမ်းသွားပြီးတော့မှဒီပစ္စည်းကို तू ဒီဥစ္စာကိုလူသိသွားတာအဲ့လိုဖြစ်တဲ့အတွက် तू တကယ်ကောင်းတယ်မကောင်းဘူးဆိုတာသူ့ရဲ့ customer ရှေ့ကနေထွက်လာတဲ့စကားသည်အမှန်ပဲcustomer ရထွက်လာတဲ့စကားအမှန်ပဲအဲ့တော့သူ့ကိုလည်းအဲ့လိုပဲ recommend ပေးရင်းနဲ့ကျမကကျမတက်လိုက်တယ်ပေါ့နော်တက်လိုက်တဲ့အချိန်မှာအရန်အဆင်ပြေပါတယ်အဲ့တစ်ချက်ကိုကျမပြောချင်ပါတယ်ကျမရဲ့ကုန်ကြမှုရတော့ဘလောက်ကုန်သွားတလဲဆိုတော့အဲဒါအခုဆိုရင်တော့မရတော့ဘူးပေါ့နော်ကျမဝယ်တုန်းကဒေါ်လာဈေးက3000နဲ့400ကျမဝယ်တုန်းကကျမကအဲ့ဒီပေါ့နော်ပစ္စည်းတစ်ခုကိုအကုန်လုံးချက်ချင်းစုပြီးတော့ဝယ်လိုက်တာဖြစ်တဲ့အတွက်ကျမဝယ်ပြီးတဲ့အချိန်မှာပဲဒုံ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 ဆိုဒေါ်လာဈေးကတက်သွားတဲ့ခါကျတော့ဒေါ်လာဈေးတော့အရန်ကွာဟမှုဖြစ်သွားတဲ့အချိန်မှာအမတို့အကိုတို့အခုချိန်တက်မဲ့အချိန်မှာဆိုရင်တော့ဒေါ်လာဈေးအရာအမတို့ဈေးကြီးသွားလိမ့်မယ်ကျမကတော့ကျမတက်တုန်းကဒေါ်လာဈေးက3000နဲ့400 3000နဲ့400နဲ့ဖြတ်ပြီးတော့မှကျမကဝယ်လိုက်ရတာဖြစ်တဲ့အတွက်အဲဒီပစ္စည်းတွေဝယ်တာကတော့300ကျော်ကျတယ်နောက်တစ်ခုက inverter sorry ကျမမီးအမြင့်ဆက်မီးအမြင့်ဆက်ကလည်းကျမ340ပေါ့နော်အဲ့တော့အဲကြံတဲ့ဘာဒီရက်တနဲ့ဘာနဲ့ဆိုလို့ရှိရင်တော့ကျမက300ဝန်းကျင်ကျသွားတယ်ကျမတက်လိုက်တဲ့ဟာကကျမတက်လိုက်တဲ့ဟာဒီ300ဝန်းကျင်ကျပေမဲ့ကျမပြန်ရတဲ့ကျမပြန်ရလိုက်တဲ့ reset ကအရန်ကောင်းတယ်အရန်ကောင်းတယ်အဲ့ဒီအတွက်ကျမချိန်တတ်တယ်နောက်တစ်ခုဘာလဲဆိုတော့အဲ့ဒီကောင်လေးနဲ့လုပ်လို့ရှိရင် तू ကဘာလဲဆိုရင် customer ကိုအမြဲတမ်းခဲလုပ်တယ်အမြဲတမ်းခဲလုပ်တယ်တချို့ကအလုပ်လုပ်တဲ့အချိန်မှာအခုကျမတွေ့ကြုံနေရတဲ့ဟာပေါ့နော်အဲတချို့ဆိုရှိတာကိုကနေပြီးတော့မှဟာဘယ်ဘာဖြစ်လို့ပါညာဖြစ်လို့ပါဆိုပြီးတော့မှကျမတို့ကစက်မဒါလင်
သူတို့ရဲ့လှုပ်ထားတဲ့အလုပ်ကိုသူတို့ကပြန်ပြီးတော့မှအာဟုတ်လားဒါဆိုရင်တော့အဲရေပြတ်တယ်ဆိုရင်ရေသမားလွတ်လိုက်မယ်မီးပြတ်တယ်ဆိုရင်မီးသမားလွတ်လိုက်မယ်ဆိုတော့ဟာမျိုးရှိပေမဲ့ဒီကောင်လေးကသူတတ်ထားတဲ့ဟာကို तू ကအမြဲတမ်း follow up လုပ်တယ်အမြဲတမ်း follow up လုပ်တယ်ဘယ်လိုလုပ်လဲဆိုတော့ဖုန်းဆက်တယ်အမအဲဒီညအခုမီးပြတ်နေတယ်မအချိန်နေဘယ်လိုရှိလဲအဲဘတ်ထရီအချိန်နေဘယ်လိုရှိလဲမမီးအဲ့ဒီဟာကိုကျမကိုတပတ်လောက်ကအမြဲတမ်း follow up လုပ်တဲ့အချိန်မှာကျမကဒီဆိုလာအကြောင်းကိုကောင်းကောင်းနားလည်သွားတယ်နားလည်သွားတော့အခုကျမတတ်ထားတဲ့နေရာမှာပေါ့နော်ကျမကိုဘယ်လိုမျိုး system နဲ့တတ်ထားပေးရလဲဆိုအားလုံး auto change system နဲ့ပဲသွားပေးတာဘယ်လို auto change system လဲဆိုရင်ဥပမာမနေ့၈နာရီဆိုရင်နေအောင်ထွက်လာပြီနေအောင်ထွက်လာတာဖြစ်တဲ့အတွက်မနေ့၈နာရီရနေပြီးတော့မှညနေ၃နာရီအထိကိုဒီဆိုလာပေါ့နော်ဒီနေအောင်ကနေရတဲ့ဆိုလာနဲ့ပဲကျမကတအိမ်လုံးကို run လာတာ run လာတာဖြစ်တဲ့အတွက်အဲ့ဒီမှာ EPC လည်းမသုံးဘူးအဲ battery လည်းမသုံးဘူးအဲ့ဒီလိုမျိုးအာဒီအဥ္စာကိုသုံးနေရင်းနဲ့မီးသုံးနေရင်းနဲ့သူက battery မှာ charging သွင်းထားတယ် battery ကို charging သွင်းထားလာဖြစ်တဲ့အတွက်မနေ့၈နာရီရနေပြီးတော့ညနေ၃နာရီတွင်းတဲ့အချိန်မှာညနေ၃နာရီလောက်ဆိုလို့ရှိရင် charging က 100% full ဖြစ်သွားပြီ full ဖြစ်သွားတဲ့အချိန်မှာအဲ့ဒီအချိန်မှာ EPC လာတယ်ဆိုလို့ရှိရင် EPC ဒီ first priority သူကပထမဦးစားပေး EPC ကို first priority ချိန်ထားလာဖြစ်တဲ့အတွက်မီးလာတာနဲ့ညနေ၃နာရီထိုးလို့မီးလာတာနဲ့တောက်ကနေသူကသူ EPC ဘက်ကိုချိန်သွားတယ်โอเคအဲ့ဒီမှာအဆင်ပြေသွားပြီအဲ့ဒီမှာ EPC ဒီ तू ကတိတယ်မလားလာအဲဘုံဆိုလာပြီဘုံဆိုပြန်ဖြစ်တယ်ဆိုလဲโอเค game site ကို EPC ကိုအေးဆေးပဲမင်းဖြတ်တယ်နော်ဒုံကနေမီးလာတဲ့အချိန်မှာ तू ကဆိုလာချိန်သွားတယ်နော် EPC ကိုချိန်သွားတယ်ဒါပေမဲ့ဒုံကနေပြက်သွားတယ်နော်ချက်ချင်းဆိုလာကမလုပ်လဲဒီဘက်ကိုဘက်ထရီကိုဘက်ကနေပြောင်းပြီးတော့မှဘက်ထရီကိုချိန်ပြလိုက်တဲ့ခါမီးလုံးဝမပြတ်တော့တဲ့မီးပြက်တဲ့ဟာကိုမခံစားရတော့ဘူးဒါပေမဲ့ဆက်ဆောက်ဦးဆုံးတတ်တဲ့တပတ်ဆယ်ရဲ့အတွင်းမှာတော့ကျွန်တော်တို့ကဘာဖြစ်တယ်လဲဆိုတော့ used to မဖြစ်သေးတာရဲ့နားမလည်သေးတာဖြစ်တဲ့အတွက်ခဏခဏတော့ကျွန်တော်ကမေးရတယ်မောင်လေးဒါတီလိုဘယ်လိုလဲဒါတီလိုလားဆိုတော့တောက်လျှောက်မင်းကသူကလည်းတောက်လျှောက်အမမီးလာနေလေအဲအခုဘယ်လိုနေလဲမီးအားဘလောက်ရှိသွားပြီလဲဘယ်နဲ့တုံးကြသွားပြီလဲဘယ်ဟာဘလို့ရှိလဲဘယ်ဘရိတ်ကောက်ပြုတ်ထားလဲအဲ့ဒီဟာကတော့ကျမတို့ကအမြဲတမ်းလုပ်တယ်မှာအခုကျတော့ကျမ used to ဖြစ်သွားပြီကျမဒီအဲကွန်း6လုံးကိုတပြိုင်နက်သုံးမယ် lighting နဲ့အကုန်လုံးကိုသုံးထားမယ်ဆိုရင်ကျမတတ်ထားတဲ့ volt အားနဲ့ 100% ရှိနေမယ်ဆိုလို့ရှိရင်၄နာရီတိတိအေးအေးဆေးဆေးသုံးလို့ရတယ်၄နာရီမီးပြတ်တဲ့၄နာရီမှာအေးအေးဆေးဆေးသုံးလို့ရတယ်အဲ့ဒါမှမဟုတ်ဘဲနဲ့ကျမကတကယ်လို့အဲကွန်းကို6လုံးလုံးမသုံးမနဲ့အဲကွန်း2လုံးပဲသုံးထားမယ်ဆိုရင်ကျမက6နာရီသုံးလို့ရသွားတယ်ဒါမှမဟုတ်ဘဲနဲ့အဲကွန်း2လုံးပဲသုံးမယ်ဆိုလို့ရှိရင်ကျမအဲ့ဒီဘက်ထရီကျမတတ်ထားတဲ့ဟာနဲ့၈နာရီတိတိမီးမလာနဲ့အေးဆေးဖြစ်သွားပြီ၈နာရီတိတိကျမသုံးလို့ရသွားပြီအဲ့တော့ညမှာပြက်တယ်ဆိုရင်ကျမတို့ဥပမာပေါ့ညထားပါတော့ဒီလိုမျိုး6နာရီမှာပြက်သွားတယ်6 9 8 9 10 10 10ဆိုလို့ရှိရင် तू ကအဲဟိုပါပြက်ပါလေဘက်ထရီအကုန်လုံး6လုံးလုံးသုံးထားမယ်ဆိုလို့ရှိရင်အဲ့ဒီချိန်မှာအားကဘက်ထရီကကုန်သွားပြီကုန်သွားတဲ့ချိန်မှာမီးလာတာနဲ့ဒီဘက်ထရီကိုပြန်ပြီးတော့မှအားသွင်းပြီးတော့မီးနဲ့ပြန်ပြီးတော့ EPC ကပြန်လာတဲ့ချိန်မှာပြန်ဆက်သွားတယ်အဲ့တော့သူပြက်တာနဲ့ကိုကဒီမှာဘက်ထရီထုတ်တယ်ဘက်ထရီမရှိတော့တာနဲ့နေရောင်နဲ့လာတယ်ဆိုတော့ခါကြတော့အားလုံးစက်ကဲကဒီလိုလဲသွားတာဖြစ်တဲ့အတွက်အားလုံးအဆင်ပြေသွားတယ် watt က3000ညီမလေး watt က3000အဲ့တော့သူ့ရဲ့ loading သူ့ရဲ့ loading ကိုအာဘောနော် over ဖြစ်သွားလို့ရှင့်တယ်သူကသူအဲဟုတ်တယ်အဲ latest ဟုတ်တယ်ညီမလေး latest cherry အဲ့ဒါဘောနော်အဲ့တော့ဒါကိုတုံးတဲ့ချိန်မှာခုနကကျွန်မပြောသလိုပေါ့အဲတက်တာအခုကျမပြောပြီလေဒေါခိုင်အခုမှတက်လာတဲ့ထင်တယ်ပြီးရင်တော့ဟိုပေါ့ကျမပြောတာလေးပြန်နားထောင်ပါတော့ပြောရင်ပြောနေကျမအာယုံပျောက်သွားမှာဆိုတော့ကျမအခုတက်လိုက်တာဒီဆိုလာတက်တာရောအဲဒီမီးအမြင့်ဆက်ဝဲတာရောအကုန်လုံးပေါ့နော်လိုဝါရောဟိုဝါလိုဒီရလိုခလုတ်တွေဘာတွေအကုန်လုံးလောက်တာအားလုံးအပီစီ3-4000ဝန်းကျင်ကြပါတယ်3-4000ဝန်းကျင်ကြပါတယ်အဲ့ဒီမှာဘာလဲဆိုတော့3-4000ဝန်းကျင်ကြတာဒါပေမဲ့အခုအမတို့ကျမရဲ့အတိုင်းတက်မယ်ဆိုရင်တော့အဲ့ဒီဈေးနဲ့မရတော့ဘူးဘာဖြစ်လို့လဲဆိုတော့ကျမဝယ်တုန်းက3,400 $ အဲ့လောက်ပဲ3,400ဆိုတော့အခုက3,900ဆိုတော့အမတို့အများကြီးတော့ဟသွားပြီပေါ့နော်အဲ့တော့တခုခုကိုလုပ်မယ်ဆိုလို့ရှိရင်ကျမကလေအများကြီးစဉ်းစားတယ်အခုကျမအိမ်စောက်တာဆိုရင်တစ်နှစ်ခွဲကြာကြတယ်တစ်နှစ်ခွဲကြာကျမမော်ဘီမှာနေတယ်ကကျမကဖြည်းဖြည်းချင်းကျမကစောင့်နေရပေါ့နော်အဖြည်းဖြည်းချင်းကျမရှာလိုက်စောင့်လိုက်ရှာလိုက်စောင့်လိုက်စောင့်နေတဲ့ခါကျတော့တစ်နှစ်ခွဲလောက်ကြာတာပေါ့နော်ဒါပေမဲ့ကျမကအဲ့ဒီပထမတော့ကအဲပေါ့နော်ဆော့ဆော့လေးကကျမကဆိုလာကိုတက်ဖို့အစီအစဉ်ရှိတယ်ဒါပေမဲ့အဲဒီအိမ်ကိုစောက်တဲ့ contract ကဘာပြောလဲဆိုတော့အဲ့ကောင်မလေးက
อ่ะมาเด้อซูลาเลยอ่ะเด้ออเสมเปียวูเด้อมีเสร็จเพ้ต้มมาซื่อว่าจม้าไอ้นี่มาด้วยหาผิดตัวล่ะบ่ด้วยหาผิดตัวมาฮะมีมียามีเสร็จเพ้ต้มมะล่ะซูลาต้มมะล่ะซื่อเด้อด้วยหาผิดตัวได้เฉยมาจม้าเยแพลนอ่ะเนเน่ลิล้วยตัวล่ะผิดแต่ด้วยจม้าอ่ะน่องจ่าตัวล่ะบ่ตะเกลุล่ะไอ้แท้ชิ่บี้ย่อล่ะจม้าตัดแค่ยันดีหลอกตองจม้าไม่กုံจ่าไม่กုံจ่าบะยาผิดผิดดาก็อู้ลิก้าวนี่เว้ยเออไอ้หลูမျိုးป่ะเนาะだใบแม้ดีองค์ษาดิจม้าเฉยแน่ๆนี่นอกจ่าตัวล่ะဖြစ်တဲ့အတွက်လေจม้ากုံจ่างွေလဲညာตัวတယ်ပေါ့เนาะเออไอ้တော့တခုခုဆိုလို့ရှိရင်จม้าတို့က decision ချတဲ့နေရာမှာကိုကအများစကားလဲနားထောင်မယ်ကိုဘာလို့အတ်တလဲဆိုရဲဟောက်လဲจม้าတို့ကရွေးချယ်ဖို့လိုအပ်တယ်အဲ့တော့จม้าကပထမတုန်းကจม้าရဲ့အိမ်ထဲမှာจม้าရဲ့ decorationဒီအိမ်ပြီးသွားတဲ့အချိန်မှာပေါ့အိမ်ရဲ့ decoration ပေါ့အိမ်ရဲ့ decoration ဟာဟိုဟာဟိုမှာပေါ့နိုင်ရကပ်ပြီးသွားဘလို့ဟာ partition လေးကဘလို့ဘယ်ဟာလေးကဘလို့ဆိုမှအဲစပွဲရဘလို့မမ်ဘီယိုဘလို့ဟာဗာနဲ့ကျမအဲ့ဒီလိုမျိုးစိတ်ကူးရင်ပြီးတော့မှကျမကပလန်ချခဲ့တယ်ဒါပေမဲ့တခက်တကယ်မှကျမကအဓိကနဲ့ပါမယ်ညာကိုကျမရွေးချယ်လိုက်တဲ့အချိန်မှာကိုယ့်ရဲ့အိမ်မှာ24 hour မီးကောင်းကောင်းရဖို့နဲ့ရေကောင်းကောင်းရဖို့ဒီအိမ်တိမ်ရဲ့အဓိကတော့ချက်ဖြစ်တာဖြစ်တဲ့အတွက်ကြံတဲ့ပကသနာတွေအကုန်လုံးကိုကျမကကတ်အောင်လုပ်လိုက်အဲ့မလို့လေကျမအိမ်ကို decoration အထဲမှာပြင်မယ်ဆိုလို့ရှိရင်အနည်းဆုံးဗာလဲဆိုတော့3500ဝန်းကျင်လောက်မှရှိထောက်ခံဝင်ကျွန်တော်ရှင်အဲ့တော့ကျမကဘာလုပ်လိုက်လဲကျမအိမ်မှာလူတယောက်ရဲ့လူနေထိုင်မှုကဘာတွေလိုအပ်တယ်လဲဆိုတော့ကျမရွေးချယ်လိုက်တဲ့အချိန်မှာအဓိကအိမ်တိမ်မှာကောင်းကောင်းနားဆက်အိမ်ရဝင်တဲ့အချိန်မှာကောင်းကောင်းလေးအိမ်ရဝင်ဖို့လိုအပ်တယ်ပြီးတော့ကိုယ့်ရဲ့အဝတ်အစားတွေကိုတက်တက်ရရထားဖို့လိုအပ်တယ်ရေချိုးတဲ့အချိန်မှာအိမ်နာတက်တဲ့အချိန်မှာတန့်တန့်ရှင်းရှင်းလေးနဲ့ကိုယ်ရေချိုးဖို့လိုအပ်တယ်ဟုတ်တယ်မလားအဲ့တော့ဒါပဲလေဒါပဲအဲ့တော့ကြံတဲ့ပကသနာတွေဟိုဝါတွေဒီယာတွေဆိုတာကဟုတ်ပေါ့အရင်တုန်းကရှေးရှေးတုန်းကဆိုလို့ရှိရင်တော့ရှေးတုန်းကခက်တုန်းကဆိုလို့ရှိရင်ဟာအိမ်မှာရှုပ်ရှက်တွေကိုခတ်နေအောင်ထားကြတာပေါ့ဟာအိမ်ရှေးကမမ်ဘီယိုတဲ့မှာစတီးချိုင်နေကျွေအုပ်တေးငွေအုပ်တေးကိုပကာတနအနေနဲ့ကျမတို့မြန်မာလူမျိုးတွေကထားကြတာပေါ့ဒါပေမဲ့ကျမကကြတော့ဘယ်လိုလဲဆိုအိမ်မှာရှုပ်တာလုံးဝမကြိုက်ဘူးလုံးဝမကြိုက်တဲ့လူဖြစ်တဲ့အတွက်ကျမဘယင်းတော်အိမ်ကနေပြီးတော့ပြောင်းတဲ့ချိန်မှာကျမရဲ့ပစ္စည်းတွေကိုအလူပေးတယ်လို့အလကားပေးတဲ့ဟာပေးပြီးတော့မှလုံးဝကျမကအလကားပေးတဲ့ဈေးနဲ့ကျမအဲ့ဒီလိုတွေအကုန်လုံးပေးပလိုက်တယ်ဆိုတာကျမကလုံးဝဒါတွေကမလိုအပ်ဘူးမလိုအပ်ဘူးကျမစဉ်းစားပြီးသားလေလူဟာအဝတ်အစားဘလောက်ပဲများများဘလောက်ဝတ်နိုင်မှာမလို့လဲကောင်းမွန်တဲ့ကိုယ့်ရဲ့အကျမရေးအရာညီညွတ်တဲ့အဝတ်အစားနဲ့အဲတင့်တင့်တဲ့တဲ့တွားရမယ့်နေရာမှာတင့်တင့်တဲ့တဲ့တွားနိုင်တဲ့ဟာမျိုးကိုဝင့်လို့ရှိရင်ရပြီရပြီဘာမလို့လူကစိတ်ကိုစိတ်ချမ်းသာဖို့ပဲအရေးကြီးတာကိုယ့်ရဲ့အိမ်ကိုလည်းဟိုဘယ်လိုမလဲဟာဟိုလူလာပါဒီလူလာပါနဲ့အရှုပ်ခံပြီးတော့ခေါ်မှလည်းမဟုတ်ဘူးအဲဒါရှုပ်တယ်ကျမကလည်းသူများအိမ်လေတတ်တဲ့လူမဟုတ်တဲ့အတွက်ကျမအိမ်လည်းလေတော်လည်းကျမကခဏတစ်ဖြုတ်ပဲဟိုဟာကြိုက်တယ်ကျမအိမ်မှာအဲ့ဒီမျိုးလာထိုင်လို့မှအရောက်တက်ရစကားတွေပြောပြီးတော့အာဟိုပြောတောင်ပြောတောပြောတောင်ပြောနေသူများအချိန်ကိုဖြုံးတာမျိုးလေကျမကိုယ်တိုင်လည်းမကြိုက်ဘူးကျမလည်းသူများအချိန်မဖြုံးဘူးသူများအိမ်မှာလည်းကျမသွားမလဲတော့ဘူးအဲ့တော့ကျမစဉ်းစားလိုက်တယ်ကျမကဧည့်သည်လာရင်ဟိုဧည့်ခံဖို့ကျမရဲ့အိမ်မှာဘာမှပြင်ဆင်နားစရာအကြောင်းမရှိဘူးကျမရဲ့မိသားစုတက်တောင့်တက်ပါနဲ့ကျမတို့လုံလုံခြုံခြုံနေဖို့အတွက်ကိုပဲကျမတို့ဒီအရေးကြီးတာဖြစ်တဲ့အတွက်အိမ်တိုင်အိမ်ကိုကျမအဲ့လိုတည်ဆောက်တယ်အဲ့တော့ကျမတည်ဆောက်လိုက်ကျမရဲ့အိမ်ဒီကျမရဲ့မိသားစုအတွက်နှွေးထွေးစာနားခိုရပြီးတော့မှအမြဲတမ်းမီးနဲ့ရေနဲ့တင့်တောင့်တင့်တယ်လေးနဲ့အဲဒါမျိုးလေးနေရဖို့က first priority ပဲကျမတို့ရဲ့ life မှာဒါပဲအဲ့အတွက်ကျမဒီတခြားပကသနာတွေဘာမှမလုပ်တော့ဘဲနဲ့အဲ့ဒါကိုကျမရွေးချယ်လိုက်တယ်နော်အဲ့တော့တချို့ကတော့ဟာဘောနော်အဲဒီဆိုလာတက်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့မှချမ်းသာတဲ့လူတွေတက်တာမဆိုင်ဘူးကိုယ့်ရဲ့ဘဝမှာကိုဘာအရေးကြီးတယ်လဲဆိုတာကြည့်လိုက်ဘာအရေးကြီးတယ်လဲဘာလိုအပ်တယ်လဲဆိုတာစဉ်းစားကျမပြောပြမယ်တချို့ဟာရှိတယ်အဲကျမမြင်ဘူးတယ်ကျမရဲ့တငယ်ချင်းရဲ့အတော်တယောက်နေမကောင်းတာတော်တော်ကြီးကိုနေမကောင်းတာမှာအိပ်ရတဲ့ကိုလဲနေပြီဒါပေမဲ့သူ့ရဲ့အဲဒီပေါ့နော်သူရှိမှဆွဲကြိုးတွေလက်ကောက်တွေအများကြီးပဲဟိုစိတ်နေရွှေတွေဝတ်ထားတယ်အဲ့တော့သူကျမရဲ့မကောင်းတာကိုဒီဟာတွေကိုရောင်းချပြီးတော့မှကုလို့ရှိရင်သူအသက်ရှင်နိုင်ရဲ့သားနဲ့သူကဓာတွေကိုလုံးဝမချွတ်နိုင်ဘူးမချွတ်နိုင်ဘူးဒါတွေကိုလုံးဝမချွတ်နိုင်မဲနဲ့နေသွားတဲ့အချိန်မှာစေးကူတာဖို့အစင်မပြေတဲ့ခါကျတော့အသက်ပါဆုံးရှုံးသွားရတယ်ပေါ့နော်အဲ့တော့ကျမတို့တွေကဘဝမှာရွေးချယ်တဲ့နေရာမှာဘာဟာအဓိကကြတာလဲဆိုရယ် first priority ဆိုတာကျမတို့ရဲ့လူဘဝမှာရွေးချယ်ဖို့အတွက်လိုအပ်တယ်နော်အဲ့တော့နောက်တစ်ခုကျမပထမလုံးကပေါ့နော်ဟာအိမ်တက်ဘာဟိုဖိတ်မယ်ဘာညာဆိုတော့နောက်တော့ကျမစဉ်းစားလိုက်တယ်အိမ်တက်ဖိတ်လိုက်တယ်ဟာကျမဥပမာပေါ့နော်အိမ်တက်ဖိတ်လိုက်တော့ဟာလူတွေကဝင်ကြထွက်ကြလာကြကျမအဲ့မှာဧည့်ခံရထားပါတော့
ကျမရဲ့အဲကျမတယောက်တည်းနဲ့လူတွေအများကြီးကိုဧည့်ခံရတဲ့အချိန်လောက်ရတဲ့အချိန်မှာတခုခုမာရွံ့တာမျိုးရှိလိမ့်မယ်ဟာဟင်းဟင်းမချလိုက်မိတာမျိုးအေးမတိုက်လိုက်မိတာမျိုးအချိုပဲမပေးလိုက်မိတာမျိုးဒါမျိုးတွေဖြစ်သွားတဲ့အချိန်မှာဘာဖြစ်လဲဆိုတော့ကိုယ်ပတ်စံနဲ့ကိုယ်ဘာလုပ်ရမလဲအတင်းပြောခံရမှာငါကျမအဲ့ဒါကိုစဉ်ဒီအသက်အရွယ်တစ်ခုရောက်လာတဲ့အချိန်မှာအဲ့ဒါတွေကိုကျမလုံးဝမလိုချင်တော့ကျမကိုစိတ်ရှုပ်အောင်အဲစိတ်ဖိစီးမှုပေးတဲ့လူမျိုးဆိုလို့ရှိရင်လည်းကျမကအပေါင်းသင်းနဲ့မလုပ်ဘူးကျမဝဲဝဲမှနေလိုက်တယ်တခါတည်းနေတာကျမစိတ်ရှုပ်မခံချင်တော့ဒီအသက်အရွယ်ရောက်လာတဲ့အချိန်မှာဘဝမှာဟိုအများကြီးအများကြီးစိတ်ပင်ပေါင်းမှုတွေအမျိုးမျိုးကိုဖြတ်တန်းလာပြီးတဲ့အချိန်မှာဘာအကြောင်းကြောင့်မှစိတ်မရှုပ်ချင်တော့အဲ့လိုစိတ်မရှုပ်ချင်တာဖြစ်တဲ့အတွက်ကျမဒီမလုပ်လဲဆိုတော့ကျမကအိမ်တက်လုပ်မဲ့အစီအစဉ်ကိုကျမကလုံးဝမလုပ်တော့မလုပ်တော့ပဲနဲ့ဘာလဲဆိုတော့တန်ဃာတော်ပြင့်မယ်ဖျားအနေကစားတင်မယ်အိမ်ကိုအနေကင်းပေးရွတ်မယ်အိမ်တက်မင်္ဂလာဖြစ်တဲ့အတွက်ဒီမှာစောင့်ရှောက်နေတဲ့တမလေးဝနှက်ကောင်းနှမများနဲ့ရှိသမျှဝေမနိကနှစ်ပိတ်တာများအားလုံးကိုကျမကဝေမြအမြပေးလူတင်တာလူတန်းတင်တာတန်းပြီးတော့မှကျမရဲ့အိမ်တက်မင်္ဂလာလေးကိုကျမရဲ့မိဘနှစ်ပါးနဲ့ကျမဒီလိုမျိုးနေလုံလိုက်မယ်ဆိုတဲ့စိတ်နဲ့ပေါ့နော်ပြီးလို့ရှိရင်ကျမအိမ်တက်မှာလူတွေကိုခေါ်ပြီးတော့မှအိမ်မှာကျွေးမွေးမဲ့ပတ်စံကိုတကယ်လိုအပ်နေတဲ့အခုချိန်မှာစံတပီလဲတပီစီတပူလဲတပူကြက်ဥဆယ်လုံးလဲကြက်ဥဆယ်လုံးအဲ့ဒီလိုမျိုးတကယ်လိုအပ်နေတဲ့မိသားစုအင်ဂျီ300ကိုကျမကစံစီဥစ္စာကိုကျမကလူလိုက်မယ်အဲ့လိုမကောင်းလားတကယ်လိုအပ်တဲ့လူလိုအပ်တယ်လို့ရသွားမယ်ဘာမှပကတနာတွေကျမဆွတ်ဖက်เสียမလိုတော့ဟုတ်တယ်မလားအဲ့လိုမျိုးကိုကျမစဉ်းစားလိုက်တဲ့အချိန်မှာဘာမှဒီခက်ပြက်ကြီးတဲ့မှာဟုတ်လားကိုကလူဟာကျမရဲ့ကျမဘဝမှာဆိုလဲကျမဒါကျမရဲ့အိမ်ဆိုတာကိုကျမဘယ်လိုစူးစမ်းခဲ့လဲဆိုတာကျမရဲ့ fan တွေကတော့သိပါတယ်ပြောပြစရာတော့မလိုဘူးပေါ့နော်အဲ့လိုဖြစ်တဲ့အတွက်ကျမဒါကြီးကိုဒါကြီးကိုဘာအားတာလဲကျမမလုပ်တော့ဘူးနော်မလုပ်တော့တာဖြစ်တဲ့အတွက်အဲ့လိုမျိုးလိုအပ်တဲ့နေရာမှာကျမလူလိုက်မယ်ဆိုရယ်စိတ်ပေါ့အဲ့တော့ဒါပဲအဲ့တော့ဆိုလာကိုကျမပြောချင်တာကအမတို့ပေါ့နော်အာပတ်စံမရှိဘူးပါညာကျမပြောပြမယ်အမတို့ရွှေတွေစိမ့်နေဒါတွေဝတ်ထားပြီးတော့မှအမတို့ဗာလဲရက်တောင်ခတ်ပြီးတော့မှနေမလားအမကျမတို့ကျမကိုပြောကြည့်လိုက်ပြောကြည့်ချွတ်တင်ချွတ်လိုက်လေလဲရောင်းတင်ရောင်းလိုက်ပေးတင်ပေးလိုက်ကိုရဲ့လိုအပ်နေတဲ့ကိုရဲ့မိသားစုအေးအေးချမ်းချမ်းလူဘဝခဏတိုတိုလေးမှာကောင်းကောင်းမွန်မွန်လေးနေထိုင်ဖို့အတွက်လိုအပ်တာကိုလိုအပ်တယ်လို့ဆွံ့လွတ်ပလိုက်ပါဆွံ့လွတ်လိုက်ပါဘာအတွက်များဘာအတွက်များဒီရွှေတွေပကတနာတွေဝတ်ပြီးတော့မှဒီပကတနာတွေဝတ်ပြီးတော့မှအမားတို့ရက်တောင်ကြီးခတ်ပြီးတော့မှအပူခံနေမှာခံမှုလေကျမကတော့အဲ့ဒီစိတ်စဉ်းစားလိုက်တယ်ခံမှုကမဝတ်ရခြင်းနဲ့နေအဲဆိုတဲ့စိတ်နဲ့ကျမကတော့အဲ့ဒီလိုမျိုးဘာလုပ်ပြီးတော့မှကျမလိုအပ်တာကိုလုပ်လိုက်တယ်ဒါပဲအဲ့တော့လူတွေကဘာလဲဆိုတော့ဟာအဲဒီဟာကအဲဆိုလာတက်တာဘောစီကျမပြောပြမယ်လောကကြီးမှာလေကို့မှာလေတချို့ရှိတယ်ကိုရဲ့အိမ်မှာအဲကို့အိမ်ထားပါတော့အိမ်ကအကြီးပေါ့ဟာဘိုးဘွားဝိုင်းအိမ်ကြီးပေါ့ဟာတိန်းကိုတောင်းနေတန်းနေချီပြီးတော့ရှိတယ်ဒါမှမဟုတ်အထဲမှာပါဖြစ်လဲစားစရာမရှိနေဘူးဒါမှမဟုတ်ဗာလေလူအထင်သေးမှာဆိုတဲ့အတွက်အဲ့ဒီအိမ်ပေါ်ကနေဆင်းလိုက်လို့ရှိရင်လူအထင်သေးမှာဆိုတဲ့အတွက်အဲ့ဒီအိမ်ကြီးပေါ်မှာဟန်ကြီးလို့ပြီးတော့နေနေတာအဆန်ကမရှိတော့နော်အဲ့တော့ဘာအထိတ်ပဲရှိလဲဘာအထိတ်ပဲမှမရှိဘူးကျမဆိုရင်တော့လိုအပ်သလားလိုအပ်ရင်ရောင်းမယ်လိုအပ်ရင်ရောင်းမယ်အသက်ရှင်နေတဲ့ကာလမှာလိုအပ်တဲ့ဟာကိုလိုအပ်တယ်လို့သုံးမယ်ဒါပဲနောက်တော့လဲအားလုံးထားခဲ့ရမှာပဲဘာမှမထူနောက်တော့လဲအားလုံးထားခဲ့ရမယ်အတူတူဟုတ်လားကိုလိုအပ်တာသုံးမယ်ဒါပေမဲ့တစ်ခုရှိတာပေါ့နော်ကိုရုံးကန်ဖြတ်တန်းနေတဲ့အချိန်မှာတော့ဝတ်သားစားတော့မစောမိစေနဲ့ပေါ့ဒါပဲဝတ်သားစားမစောမိစေနဲ့ဒါပဲကျမဆိုရင်ကျမယုံကံပြီးတော့ကျမရဲ့ရည်ရွယ်ရာပန်းနိုင်ကိုမရောက်မချင်းကျမရှောက်လန်းနေကျမရည်ရွယ်ရာပန်းနိုင်ကိုရောက်တဲ့အချိန်မှာကျမလှုပ်ချင်တဲ့ဟာကျမထိုက်တဲ့အတုံးအဆောင်ကျမတုံးတဲ့ဆိုတဲ့ပစ္စည်းမျိုးအတုံးဆောင်မျိုးကိုကျမတုံးတယ်အဲ့အတွက်အဲ့ဒီအချိန်မှာကျမဘယ်သူမှလည်း give site ဘူးကျမတုံးချင်တာကျမဝယ်ချင်တဲ့ဟာဘယ်နဲ့သိမ့်မဲ့ဖြစ်ဖြစ်ဘယ်နဲ့ရပဲဖြစ်ဖြစ်ကျမဝယ်ချင်ဝင်ဘာဖြစ်လဲကျမဝတ်သားစားဖို့အချိန်တန်ပြီဒါသုံးဖို့အချိန်တန်ပြီဆိုတော့အချိန်တစ်ခုရောက်လာဖြစ်တဲ့အတွက်ကျမသုံးတယ်ဒါပဲအဲ့တော့နောက်တစ်ခုကကိုဒီယာသုံးဆွဲတဲ့ဟာတွေဒီလူသိစရာလည်းမလိုကြောဝါစရာလည်းမလိုကိုဟာကိုကြိုက်နေဖို့အရေးကြီးတယ်ကိုချိန်နှက်ဖို့အရေးကြီးတယ်ကိုဘဝကြီးကိုကိုချိန်နှက်နေဖို့အရေးကြီးတယ်ဒါပဲအဲ့ဒါကိုကျမကအဲ့ဒီလိုဖြစ်တဲ့အတွက်အဲပေါ့နော်အဲတချို့ဆိုလို့ရှင်ပြောပါမဟိသိရင်အိမ်လေးပြပါပြပါဒါပေါ့နော်သူတို့
ဟိုလာရိုက်มาပါကျမရဲ့အိမ်ကိုလာရိုက်มาဖြစ်တဲ့အတွက်ကျမတော့အိမ်ကိုရိုက်ခွင့်ပေးထားတယ်ဒါပေမဲ့ကျမဘယ်လိုတောင်ပြောထားရလဲဆိုတော့เนาะကျမရဲ့အိမ်ကိုရိုက်ခွင့်ပေးတယ်ဆိုတာကျမကအိမ်ကိုပြပြီးတော့มาจ้วจินလို့ကျမပြလာမဟုတ်ဘူးကျမရဲ့အိမ်ဆောက်ပုံအစစ်စင့်ကိုကျမကဝေမျှပေးသွားခြင်းတယ်မိန်းမတယောက်ဥဆောင်ပြီးတော့มาစောက်ရတဲ့အိမ်တစ်လုံးဖြစ်တည်လာမှုမှာဘယ်လိုအခက်ခဲတွေကိုဖြတ်တန်းခဲ့ရလဲဆိုတာကိုကျမကပြောပြခြင်းတာတစ်ခုအတွက်ပဲကျမအိမ်ကိုပြအဲ့ဒီအတွက်ဒါကြီးကိုဟာဒီအိမ်နဲ့ဒီလိုမျိုးလို့ကျမပြမှာမဟုတ်ဘူး။ဒါဒါကြီးကိုပြောကြွားသွားပြီးတော့အဲ့အဲ့တော့ဘာလဲဆိုတော့ကျမမီဒီယာတွေကိုတော့ကျမပြောကျမအိမ်ကိုလာရရင်ကျမအိမ်မှာဒါတွေဒီလိုဆိုတာပြဟို caption တွေကို caption တွေကိုသိတယ်မလားဟိုအပေါ်စား caption တွေဟာမဟုတ်ဟင်းကရောင်းရွေးသိန်းတောင်းချီတန်နဲ့ချမ်းသာလာတော့မအေးအေးသိန်းတို့ဘာလို့ရေးလို့ရတော့ပေးပြီးပါမှတ်တာကျမအဲ့လိုပြောတာ။နော်။မဟုတ်ဟင်းကရောင်းပြီးတော့ဒီအိမ်မျိုးစောက်နိုင်မလားစဉ်းစားစင်စားအဲ့လိုမျိုးဟုတ်တယ်မလားအဲ့တော့အဲခုနအဲကျမပြောတယ်လို့ပေါ့နော်ဟာစိတ်နေရွှေတွေဝတ်ထားပြီးတော့မှရက်တောင်ကြီးခတ်ပြီးတော့မှလာဆိုတော့အပူမခံနေနဲ့အမတို့အသက်ဘယ်လောက်နေရမှာမို့လို့လဲဒီခစ်ဆုတ်ခစ်ပိုးတောင်တူသေးတယ်အသက်ဘယ်လောက်နေရမှာမို့လို့လဲနော်နောက်ဆုံးအမတို့တရားအားထုတ်ရမယ်အရွယ်ရောက်နေရင်တော့မှဒီရာသီဥတုနဲ့ဘယ်လိုလုပ်တရားအားထုတ်မလဲဘယ်လိုလုပ်တရားအားထုတ်မလဲအဲ့တော့ကိုကကိုတက်တောက်တက်တာနဲ့ကောင်းကောင်းမွန်မွန်ရှိမှကလည်းကိုရဲ့စိတ်အေးချမ်းမှာရာသီဥတုပူလို့ရှိရင်စရာသီဥတုပူလို့ရှိရင်ဒေါသမထွက်ဘူးလားဒေါသတွေအချောင်းလိုက်ထွက်တာအဲ့တော့ဘာပဲဖြစ်ဖြစ်အေးအေးချမ်းချမ်းလေးကိုနေရဖို့အရေးကြီးတယ်အမတို့ရွှေတစ်ချက်သား350ရာစိတ်ဝင်စားစရာမကောင်းတော့အမတို့ဘာကစိတ်ဝင်စားစရာကောင်းတာလဲကိုရဲ့မိသားစုကရေနဲ့မီးနဲ့အေးအေးစစ်စစ်နေနိုင်မှုကအရေးကြီးတယ်နော်ရင်နဲ့မင်းနဲ့နေနိုင်မှာအရေးကြီးတယ်အမတို့အဲ့တော့ဟိုဘယ်လိုပြောမလဲဘဲအချိန်ဘဲကာလမှာကျမတို့ကဘလို့သွားရမယ်ဆိုတာမသိတဲ့အခြေအနေမျိုးမှာဘာအတွက်အဲ့ဒါတွေကိုဟိုလုပ်နေမလဲဟုတ်တယ်မလားတကယ်ကုံရမယ့်နေရာတကယ်သုံးရမယ့်နေရာဆိုသုံးဖို့သုံးရမယ်သုံးဖို့သုံးရမယ်အခုကြည့်ကျမအခန်းထဲမှာအမတို့မြင်တယ်မလားဘာမှရှုံရှုံရှက်ရှက်ဘာမှမရှိဘူးအိတ်တဲ့ကရင်ရှိတယ်ဟောထိုင်မဲ့စပွဲရှိတယ်မိမဖြစ်တဲ့အတွက်မန်တင်ကုံတစ်လုံးရှိတယ်အဝတ်ထည့်တဲ့ဗီဒီယိုရှိတယ်။အိတ်ဖို့ကတင်ရှိတယ်။တော်ပြီလေ။ရပြီလေတာ။ဘာလို့သေးလို့လဲ။ကဲ။အဲ့ဒါဟာဟိုဝါဒီကလီကမာတွေဘာမှကိုဘာမှကိုထဲဦးကျမဘာမှကိုမထဲဘူး။ဒါပဲ။နော်။အဲ့တော့အဲကျမပြောချင်တာကကျမဒီဆိုလာတက်ရတဲ့ရည်ရွယ်ချက်ကကျမပြောပြီးအိမ်တိမ်မှာဘာလို့အပ်တာလဲ။မီးမရှိရင်အားလုံးစိတ်ငြိမ်ရမှာစိတ်ငြိမ်ရမှာဟာမီးပြန့်ဘယ်လောက်စိတ်ငြိမ်လာမှာတော့ဒေါသတွေထွက်စိတ်တင်ညက်အလုတ်ကလုတ်လို့မရတော့ဘူး။နော်အဲ့တော့ဒီမိဟာအရေးကြီးတာဖြစ်တယ်အခုဆိုလို့ရှိရင်ဒါဟိုရှင်းရှင်းပြောလို့ရှိရင်ဒါပေါ့နော်အခု EPC လာနေတယ်ဒီ EPC ပြတ်သွားလဲဖြတ်ကနေပါလဲဆူလာလာပြတ်တယ်အခုကျမအဖေမေကျမရဲ့အဖေမေဆိုလဲညဆိုလဲညအေးအေးဆေးဆေးပဲအေးအေးဆေးဆေးပဲဟုတ်လားဟိုတက်တောင်တက်တာပဲနေတာဖြစ်တယ်သူတို့လည်းဟိုကျမရေးအရအသက်ရှည်တယ်အဲ့တော့ကျမရဲ့အဖေမေနဲ့ကျမအသက်ရှည်ရှည်ကျမနေနိုင်တယ်ကျမအိမ်မှာအခုအဖေရှိတယ်အမေရှိတယ်အမရှိတယ်ဟုတ်လားအဲ့တော့အဲဘာပဲဖြစ်ဖြစ်အဲကျမတို့ဒီနေရတဲ့အချိန်မှာစိတ်အေးချမ်းသာစွာနဲ့နေရတယ်ဒါပဲအဲ့တော့အမတို့ဟာလာဟိတ်တေးဟန်နေပကာသနာတွေလှုပ်ပြီးတော့မှရက်တောင်တစ်ဖက်ဖက်ခတ်မဲ့အစားလှုပ်တင်လှုပ်ထိုက်တာကိုလှုပ်ပါလို့လှုပ်တဲ့အချိန်မှာလေခုနကျမပြောသလိုဒီကောင်လေးကအင်မတန်တော်ပါလေနော်ကိုဖြူစိတ်စေတနာတကယ်ကောင်းတယ်တကယ်ကျွမ်းကျင်တယ်ကျမပြောပြမယ်နော် तू ကလေ तू တက်တာဆိုလာတက်တာဒါပေမဲ့မနေ့လုံးကဆိုလေကျမရဲ့ဒီအခန်းတစ်ခါမှာပလပ်ပေါက်နှစ်ခုပြန်လှုပ်ချင်တာပေါ့နော်မီးပလပ်ပေါက်လှုပ်ချင်တာဖြစ်တဲ့အတွက်မောင်လေးရဲ့အဲ့ဒါလေးအမောက်လှုပ်သွားပြီဆိုလို့ရှိရင်ဟုတ်ကဲ့ဘာစင်ချေမှမရှိဘူးချက်ချင်းတော့ဝယ်ပြီးတော့မှချက်ချင်းတက်ပေးလိုက်တာကျမဟိုအိမ်မှာလက်ရှိလှုပ်ထားတဲ့ပလပ်ပေါက်မလောက်တဲ့ခါကျတော့သူ့ကိုထပ်ပြီးတော့လှုပ်ခိုင်းတာအဲ့လိုပေါ့နော်အဲ့တော့လိုင်းကကျသွားနေတယ်ခဲ့နော်အဲ့တော့ကျမကဒီဆိုလာနဲ့ပတ်သက်ပြီးတော့မှအမတို့ကိုဝေမျှခြင်းစီအမတို့ဒီဟာပတ်စံမရှိဘူးငါတို့တော့ဒီလိုမျိုးကျမပြောပြီလေကျမပြောပြီလေအမတို့ရဲ့ဟိုလက်ဝတ်တစားတွေဝတ်ထားပြီးတော့မှအမတို့ရက်တောင်ဖြည်းဖြည်းဖြည်းခတ်နေမှာလားနော်သုံးသိမ့်သုံးထိုက်တောင်သုံးတာဒါဖြုံးတာမဟုတ်ဘူးအမတို့ဒါဖြုံးတာမဟုတ်ဘူးအမတို့ဒီရွှေတွေစိတ်နေရောင်းလိုက်ပြီးတော့အမတို့နှလုံးထိုးလိုက်တာမဟုတ်ဖဲ့ရလိုက်တာမဟုတ်ဘူးလေဟုတ်တယ်မလားနော်အဲ့လိုပဲအဲ့လိုဖြစ်တဲ့အတွက်ကျမတို့ဒီဘာလို့အပ်တာလဲဘဝမှာဘာလို့အပ်တာလဲအေးစစလေးတသားရလေးနေရတာကစိတ်ချမ်းသာတယ်လေဟုတ်တယ်မလားအဲ့တော့ဘာလို့အပ်တာလဲဆိုတာကိုလိုအပ်တာကိုအသုံးဖြစ်တဲ့အတွက်အဖြုံးမဟုတ်ဘူးဖြစ်တဲ့အတွက်အမတို့ဒီဒါသုံးပါလောက်ပါကျမကတိုက်ပေါ်ပါတယ်ဆိုလာတတ်တာတကယ်ကို
ဘလောက်ကြာလဲဆိုတော့ပုပ်ပုပ်ဟေအဲဒီဥစ္စာကအမကသူနဲ့ဆွေးနွေးတာကိုဘာလို့ဆိုတော့အပီးစီဆိုတော့တလားလောက်ကြာတယ်တလားလောက်ကြာတယ်အေးအေးဆေးဆေးလေးတက်တာဘာလို့ဆိုတော့ frame လဲလောက်ရတယ်နော်အာဒီကျမဒီ solar တွေထိုင်ဖို့အတွက် frame လောက်ရတယ်အဲပြီးလို့ရှိရင် solar ဆင်နေပြီးလို့ရှိရင်ပထမဦးဆုံးကတော့ဆွေးနွေးပါသူနဲ့ဆွေးနွေးပါအဲ့မှာအာကျမပင်ထောက်ထားပေးတယ်အဲ့ဒီကောင်လေးရှိမှာတကယ်သူကသူကိုယ်တိုင်သူကဝါသနာနဲ့အလုံးနဲ့တစ်ထပ်တည်းကြာပြီးတော့လုံနေတဲ့ကလေးဖြစ်တဲ့အတွက်တကယ်တော်ပါတယ်တကယ်တော်ပါတယ်เนาะကျွန်မ recommend ပေးပါတယ်အခုကျွန်မဆိုလို့ရှိရင်ပြီးတော့နောက်တစ်ခုကျွန်မပြောချင်တာတာဝန်ယူမှုတာဝန်ခံမှုရှိတယ်ဘာဖြစ်လဲဆိုတော့ဟာဒီဒီဟာဟိုဖြစ်သွားတယ်ဆိုလို့ရှိရင်ချက်ချင်းသူကပြန်ပြီးတော့မှ follow up လုပ်ပေးတယ်မေးပေးတယ်လာကြည့်ပေးတယ်အဲ့လိုမျိုးလုပ်ပေးတယ်เนาะကဲဟုတ်ပြီเนาะအဲ့ဒါလေးပြောပြတာပါနောက်တစ်နေ့နောက်တစ်နေ့ဆိုတာကျွန်မအားရရက်တွေအားရရက်တွေမှာဆိုလို့ရှိရင်ကျွန်မအာနောက်တစ်ခုကအိမ်အကြောင်းပြောပြမယ်မီးအကြောင်းပြောပြမယ်နောက်တစ်ခုကရေအကြောင်းပြောပြမယ်เนาะအိမ်မှာတွေ့ကြုံလာရတဲ့ဓာတ်တွေကကျွန်မအတွက်ဘ ഹു သုတတွေပေါ့เนาะအဲ့ဒါလေးအများကြီးကိုကျွန်မကဝင်မြပေးချင်ပါတယ်ကျွန်မအားတဲ့ချိန်အားတဲ့ချိန်နဲ့ပြဒီနေ့ဆိုလို့ရှိရင်လည်းခုနကမှကျွန်မအပြင်ရောက်လာအခုပန်းနေပေါ့เนาะအာကျွန်မအဟာကုသကံကောင်းပါတယ်ဘာဖြစ်လို့လဲဆိုတော့ကျွန်မရဲ့အိမ်မှာပန်းနေအလားစင်မယ်လို့လုပ်လိုက်တဲ့ချိန်မှာကျွန်မကိုအာကျွန်မရဲ့ဒီညီမလေးတယောက်ကနေပြီးတော့มาအဲအမကပန်းက10သိန်းပိုးကျမလက်ဆောင်ပေးပါတယ်ကျမအိမ်အတွက်ပေါ့เนาะကျမကဘယ်သူမှမဖိတ်ဘူးအဲဖိတ်တာလေဘယ်သူမှမဖိတ်ဘူးဒါပေမဲ့လေကိုယ့်ကိုချစ်တဲ့လူတွေကလေတကယ်ကိုတိလာဟိုညီမလေးတယောက်ဆိုလို့ရှင်လဲဝင်းမာထွန်းဆိုလဲအမရေအဲဘယ်နေ့အိမ်တက်ဆွန်းကတ်มาလဲအချိုးပွဲအတွက်ကိုအာညီမလာပြီးတော့มาတာဝန်ယူပါတယ်အဲ့လိုသူ့အလေးနဲ့သူလာလုပ်တယ်ပေါ့เนาะအဲအဲ့လိုနောက်တစ်ခါကျတော့ပန်းလည်းဒီတိုင်းပဲပန်းဆိုရင်ဒီနေ့ကျမမေးလိုက်တယ်မေးလိုက်တဲ့ခါကျတော့အိမ်မှာပန်းပင်နေပြင်ဆင်တာဟာဘလောက်ကြောက်လဲတော့မသိသေးဘူးဒါပေမဲ့အဲ့ဒီအညီမလေးကနေပြီးတော့အမ10သိန်းတော့အိမ်တက်လက်ဆောင်အဲအဲ့လိုမျိုးကျမကလေအဲ့ဒီအာဟိုပြောရရင်ငါ့ကိုပကြီကားလေးဘားလေးပကံလာမပေးနဲ့တော့ရှုပ်တယ်ကျမအိမ်မှာဘာပကြီကားမှမတက်ဘူးဘာမှမရှိဘူးကျမကအဲ့ဒီလိုရှုပ်ရှက်ခတ်နေတာကျမမကြိုက်ဘူးကျမရဲ့အာယုံထဲမှာကျမကရှင်းရှင်းလင်းလင်းပဲကြိုက်တဲ့လူဖြစ်တဲ့အတွက်ကျမရဲ့အခန်းထဲမှာဆိုလို့ရှိရင်အမတို့ဒီမှာကြည့်လိုက်ဘာမှမရှိဘူးတွေ့လားဒါဟိုဥစားလေးဆိုလို့ရှိရင်တော့ချိတ်တဲ့ဟာလေးအဲအဲ့လိုမျိုးလေးပဲထပ်ထားတာဘာမှအဲ့လိုမျိုးတွေချိတ်တာမျိုးကျွန်မမကြိုက်ဘူးဓာတ်ပုံတွေပါချိတ်တာလည်းကျွန်မမကြိုက်ဘူးကျွန်မရှင်းရှင်းလင်းလင်းနဲ့အိမ်ထဲမှာလိုအပ်တဲ့ပစ္စည်းတွေထားတာမျိုးပဲသဘောကျတယ်ဆိုတော့လေအဲ့ဒါကြောင့်မို့အဲ့ဒါအဲ့လိုလေးတွေအဲပန်းလက်ဆောင်ပေးတာညောင်မော်ဘီကsorry မော်ဘီကမဟုတ်ဘူးမင်္ဂလာတုံကအမတယောက်ကလည်းသူ့ရဲ့ channel ကနေပြီးတော့မှကျွန်မကိုပန်းပင်နေနေတာမဟုတ်ဘူးလက်ဆောင်လာပေးထားတဲ့အတွက်အဲ့လိုမျိုးပေါ့နော်အဲ့လိုချစ်တဲ့လူတွေရှိတဲ့အတွက်လည်းကျွန်မကအရန်ကျေနပ်ပါတယ်လို့နော်အဲ့ဒါလေးပြောပြတာပါရှင်ဖုန်းနံပါတ်လေးပေးဆိုကျမဒီမှာလေးခဏနေအခုရေးပေးမယ်အဲသူ့ရဲ့လိပ်စာဖုန်းနံပါတ်လေးနဲ့သူ့ရဲ့ page လေးကိုလည်းကျမပင်ထောက်ထားပေးမယ်နော်အဲ့ဒါလေးလုတ်ပေးထားမယ်သူနဲ့တက်လုံးဝစိတ်မစင်းရဲစရာဘူးကျမ 100% ကျမကလေအဲကြော်ညာပေးခဲတယ်နော်အမတို့သိရယ်နော်ကျမကြော်ညာတဲ့ဟာဆိုရင်ကျမတကယ်ကောင်းမှကြော်ညာတာအခုဒီကောင်လေးဆိုလို့ရှိရင်လည်းကျမအိမ်ကိုကျမတက်လိုက်တယ်တက်လိုက်တဲ့အချိန်မှာလုံးဝအဆင်ပြေတာဟိုစာဖိလည်းကောင်းတယ်ပေါင်းတဲ့ဆက်ဆံရေးလည်းကောင်းတယ်လုံးဝအဲ့လိုမျိုး customer ကိုခဲလောက်တာလည်းအရင်ကောင်းတယ်အဲ့ဒီအတွက်ကျမကကြေကြေနက်နက်ကြီးနဲ့ကျမကဟိုပြောပေးတာနော်တကယ်ကိုပြောပြပေးတာအဲ့ဒါအမတို့သူနဲ့တက်လိုက်လုံးဝမမအောင်ပစ္စည်းရောပညာပိုင်းဆိုင်ရာရောအရင်တော်တဲ့ကလေးနော်အဲ့ဒါလေးပါရှင်ကဲအားလုံးပဲ good night ပါနော်အဲကဲခုနကတော့ဒီအင်ဂျီဒီအင်ဂျီကိုမှပြောနေလို့အဲကြည့်ပေးကြအောင်ကျမနဲ့လှလာကျမဒီကျမဒီလိုမိမအင်ဂျီတိတ်မဝတ်ဘူးဒါပေမဲ့ဒီညီမလေးလက်ဆောင်ပေးလို့ဒါလေးကပင့်တစိတ်ကလေးအဲ့ဒါလေးကဘန်ကောက်မှာကျမအရင်ကလေ gas လေအဲ gas တစိတ်ပတ်စံအေးရောင်းပေးတဲ့ညီမလေးရောင်းတာအဲ့ဒါလိုချင်လို့ရှိရင်သူ့ရှိမှာသွားပြီးတော့မှတသိန်းကျော်တဲ့ဒီအင်ဂျီလေးကအဲ့လိုမျိုးလေကျမကတော့အများတန်းဘောင်းမီနဲ့တီရှပ်နဲ့ရှက်အင်ဂျီနဲ့ပဲနေတဲ့လူဆိုတော့မိမအင်ဂျီဝတ်ထားတော့ကိုကြည့်နေအဲ့နဲ့အမေကခုနလှတယ်တဲ့အမလေးချစ်စရာလေးဆိုတော့ကျမအမေလှတယ်ဆိုတော့ကျမဂျင်းနဲ့သွားတာပေါ့နော်အမတို့ကမှလှတယ်ဆိုတော့ပိုဂျင်းနဲ့သွားတာပေါ့ကဲဟုတ်ပြီနော်အဲ့တော့အားလုံးပဲ good night ပါရှင် good night ပါနော်သိချင်တာလေးရှိလို့ရှိရင်အဲတခုပြောပြအောင်မယ်နော်ကျမကလေတခုခုကိုပြောရဲဆိုအင်ဂျီနဲ့မလိုက်ဘူးတဲ့ဟုတ်လားမလိုက်ဘူးလားကျမမိန်းမပုံနဲ့မလိုက်ဘူးလားအဲဒါတကယ်လို့ပေါ့နော်အဲမိန်းမအင်ဂျီဒီလိုမျိုးလေးကိုကြိုက်တဲ့လူရှိလို့ရှိရင်အဲ့ညီမလေးရှိမှတော့ဝယ်လို့ရတယ်ဒါလေးကတသိန်းကျော်လို့ပြောတယ်ဒီဇိုင်းအစုံရှိတယ်ဒီဇိုင်းအစုံရှိတယ်နော်
ပြောပေးမယ်ကျမလိပ်စာတွေပါလေသိချပြောပေးမယ်နောက်တစ်ခုရှိတာလေကျမကတစ်ခုခုဆိုလို့ရှိရင် line ပေါ်နေပြီးတော့အကုန်လုံးကိုပြောလိုက်တာပေါ့အကုန်လုံးကိုပြောလိုက်တာဖြစ်တဲ့အတွက်လည်းအဲ့ဒီဟိုအဲ့လို messenger မှာဘာညာလာပြောလို့ရှိရင်ကျမက messenger အခုတလုံးမကြည့်တာများတယ်အဲ့ဒါကြောင့်မို့နော်အခုတခါလေးပြောလိုက်တာပါကျမကတော့ကုန်ကြငွေ3400နီးပါးကြပါတယ်အမတို့တော့ဒီထက်မကကြပါလိမ့်မယ်ဈေးတွေတက်တာဖြစ်တဲ့အတွက်ဒါပေမဲ့ကိုတက်တဲ့ကိုတက်တဲ့ကိုအသုံးပြုတဲ့လုတ်ပေါ်မှာမူတည်ပြီးတော့မှကုန်ကြောင်းဝင်ဖြစ်မယ်ကျမကတော့အဲကွန်5လုံး6လုံးသုံးတာဖြစ်တဲ့အတွက်ကျမဒီလောက်ကုန်တာပါအမတို့ကတော့ဘယ်လောက်သုံးမှာလဲအဲကွန်တစ်လုံးမဲလားနှလုံးမဲလားပေါ့နော်အဲ့ဒီပေါ်မှာမူတည်ပြီးတော့အမတို့ရဲ့ကုန်ကြောင်းဝင်ကအဲ့ဒီလောက်ဖြစ်ပါလိမ့်မယ်လို့အဲ့လားလေးကိုပြောရင်းနဲ့အားလုံးပဲ good night ပါရှင်